morning တောင်ကြီးမှာချယ်ရီတွေနေရာအနှက်မှာပွင့်နေပါပြီအရန်လဲလှနေပါပြီဒီအချိန်ကစပြီးတော့တောင်ကြီးမှာနောက်၃ဘတ်လောက်ထိကချယ်ရီအရန်လှတဲ့အချိန်မှာကျမတို့မနေ့ကဆိုလို့ရှိရင်ဗုဒ္ဓတက္ကသိုလ်နာချယ်ရီဘီမှာချယ်ရီတိုင်းတပ်ပုတ်သွားရိုက်ပါတယ်ချယ်ရီဘီနဲ့တကွာလေဒီနေ့ကကျမတို့ရွှေဖုံးပွင့်တောင်ပေါ်မှာရှိတဲ့ချယ်ရီကိုသွားရိုက်တဲ့အခါမှာဆိုရှင်အခုဒီကျမတို့ဒီမြတ်စိန်းတော်ဘက်ကအတက်ကလေးမှာစတက်တာနဲ့ချယ်ရီလေးတွေအစုံပဲရှိနေပါတယ်ချယ်ရီပန်းတွေလည်းပွင့်နေပါတယ်ဒီမှာတောတောင်ထဲမှာချယ်ရီတွေနဲ့အများကြီးပဲအကုန်ပွင့်နေပါပြီအဲ့ဒါသွားကြည့်ရင်းနဲ့နောက်ကျမတို့အများဆုံးပွင့်တာကတော့တခြားစိုက်ထားတာကကြောက်တန်းမှလည်းရှိပါတယ်နောက်ခါကျမတို့မိုင်းပုံအဝင်မှလည်းချယ်ရီတန်းကြီးရှိပါတယ်ရှင့်အခုချိန်ဆိုလို့ရှိရင်ချယ်ရီလာကြည့်တဲ့လူတွေအများကြီးပါချယ်ရီပန်းကိုချစ်တဲ့ချစ်မြတ်နေတဲ့လူတွေပါအရန်လာတဲ့မြို့လေးပါကျမဟိုပါပေါ့နော်တောင်ကိုရီးယားတောင်ကိုရီးယားဆိုးကိုရောက်တော့ကျမတို့ပေါ့နော်ဆိုးရဲ့လှတဲ့နေရာတွေလိုက်ပို့တဲ့အခါမှာအဲ့ဘူဆန်မှာပေါ့ဒီလိုပဲလှပတဲ့မြင်ကွင်းတွေကိုလိုက်ပို့ပါတယ်ဒါတိုးရီအထရက်ရှင်ဆိုပြီးတော့တိုးရီကလည်းအများကြီးပဲကျမတို့ဒီမှာလည်းအရန်လှတဲ့တောင်ကြီးမြို့လေးရှိပါတယ်ဒါမြင်မြင်ကွင်းထဲမှာပေါ့နော်တောင်ကြီးမှာနေတယ်တောင်ကြီးကိုချစ်လို့ပါပြီးတော့အခုလိုပေါ့နော်ချယ်ရီတွေပွင့်တဲ့အချိန်ဆိုကျမဘာအလုံးမမလုပ်ဘူး။ဒီမှာတရက်လောက်ကတော့ချယ်ရီတွေကိုလိုက်မော့ကြည့်ရယ်။ချယ်ရီပန်းတွေရိုက်တယ်အမောပြေတယ်ပေါ့နော်။တစ်နှစ်ကိုကျမချယ်ရီပွင့်တဲ့အချိန်ဆိုအော်ချယ်ရီပွင့်တဲ့အချိန်ရောက်လာပြီငါတက်ပုံရရအောင်မယ်။ငါလှတဲ့အကြောင်းပေါ့နော်။ငါမြို့လေးလှတဲ့အကြောင်းချယ်ရီလှတဲ့အကြောင်းငါတိအောင် Facebook တင်ရအောင်မယ်ဆိုအဲ့လိုမျိုးအမြဲတမ်းလုပ်တယ်။အပြင်ကိုကူကူလည်းတစ်နှစ်ပွင့်လာတိုင်းမှလည်းချယ်ရီပွင့်လာတိုင်းမှလည်းငါဒီတစ်နှစ်ချယ်ရီမိသေးတာပဲချယ်ရီနောက်ထပ်တစ်ခါပွင့်တာကိုစောင့်အောင်မယ်အဲ့လိုမျိုးအမြဲတမ်းပဲပေါ့နော်ချယ်ရီပွင့်တဲ့အချိန်ထဲမှာစိတ်ရဲ့ရှင်လန်းတက်ကြွမှုပြည့်ကစိတ်ရဲ့ကြည်မြမှုတွေအများကြီးခံရတယ်ရှင့်ဟိုးမှာကျမဆေးရုံရဲ့ခိုင်မြတ်တာကိုမြင်နေရတယ်ဟိုးမှာဆေးရုံအဓိကတော့အရန်လာတဲ့မြို့ပါကြည်ပါကျမအနေနဲ့အရန်ကိုကြော်ရှင်မိပါတယ်အခုဆိုလို့ရှိရင်ကျမတို့မနေ့ကဗုဒ္ဓတက္ကသိုလ်မှာကျမတို့သွားရိုက်တယ်ဒီနေ့ကျမဒီတောင်ပေါ်မအရွှေဥစားပေါ်ရွှေမော်ရောရဲ့နောက်ကကြတော့ကျမတို့ဒီရွှေဖုံးပွင့်ရင်မှာကျမတို့ချယ်ရီပွင့်တဲ့နေရာကြီးတွားရိုက်မှာပါကျမလည်းအတူလိုက်ပြီးတော့ချယ်ရီရဲ့အလှကိုခံစားပေးပါအောင်လို့ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဒီနေရာလေးကတော့ရွှေဖုံးပွင့်ဖျားပေါ်မှာရှိတဲ့ချယ်ရီပင်လေးပါရှင်ချယ်ရီပင်လေးကတော့ဇန်နဝါရီဖေဖော်ဝါရီလောက်ကောင်းကောင်းပွင့်ပါတယ်ရှင်ဒါကတော့တကယ်ကိုအရွက်မရှိအောင်ပွင့်နေတဲ့ချယ်ရီအရန်ကိုလှတဲ့ချယ်ရီပင်လေးပါရှင်ဒီပင်လေးရဲ့ရာသွင်ရှိပါတယ်ဒီပင်လေးကအဲဂျန်ဂိုမန္တလေးမှာရှိတဲ့ငှက်ရိုက်တဲ့ဒီငှက်ဓာတ်ပုံကြရာလေးရပါတော့အများနဲ့လာရိုက်တဲ့အပင်လေးပါရှင်